ော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ဘယ်ဘောမစစ်စစ်တီဆိုတာကတော့ဒါကတော့တမတော်မှာတမတော်တမတော်ဘာလို့လို့မှန်တယ်တမတော်ဘာလို့လို့ကောင်းတယ်တမတော်ကြိုက်တာလို့မှန်တယ်ဆိုတဲ့ဟာမျိုးကြတော့ဘောမစစ်စစ်တီနော်တို့ငကိုကလေးရပေါ့နော်မဟာဟွာပေါ့သူစင်းတို့ကြတော့မြို့သားရဲ့ဓမ္မတွေကြတော့ဘောမအတူတွေနော်ဘောမအတူတွေဘာကြောင့်အတူလဲဦးစင်းတို့ကတမတော်ကိုဟာထောက်ခံတယ်ဆိုတာဘောမကိုထောက်ခံတာမဟုတ်ဘူးလေတမတော်တလို့ပေါ့နော်ဒီဥမာရွှေတကုံဖះမှာမင်းရဟုတ်လားရွှေတကုံဖះရွှေတကုံဖះမှာလောက်သွားတဲ့အရာတွေဆိုဦးစင်းတို့နေတာနတ်ဆက်ကသူတော့ဘောပေါ့နော်တမတော်ဒါနတ်ဆက်ကလည်းတမတော်လည်းနတ်ဆက်ကပဲနတ်ဆက်ကစတာစတာလည်းဟိုနတ်ဆက်ကပဲနော်လက်ရှိကတော့ဒါတမတော်အုပ်ချုပ်ထားတာနော်ဘလို့ပဲအတွင်ပြောင်းပြောင်းဘလို့ပဲအတွင်ယူယူအုပ်ချုပ်မှုပိုင်းဆိုင်ရာတို့လက်ထက်မှာပဲရှိတာနော်အဲ့တော့မင်းကလောက်တော့တဲ့အရာတွေဆိုလို့ရှိရင်ဦးစင်းတို့ကတော့ဒါဝန်တာပီတိဖြစ်တယ်နော်ဝန်တာပီတိဖြစ်တယ်ဒေါ်ဆန်းစုရတဲ့မှာရွှေကုံဖះကရွှေတွေကိုခွာတယ်ဒါအနိုင်ဥအောင်ဟိုနော်သူရဥအောင်ကိုပေါ့နော်သူရနဲ့ပေါင်းပြီးမှနော်ဗလီရန်ကုန်မြို့လက်ကောင်မှာဟလာဆန်ပြကဘာမှာဆိုင်းမကြိမ်ပြီးဗလီအကြီးကြီးတောင်ဆောက်ချင်တယ်ဆိုတော့ဒါအနိုင်ဝင်ကြီးပါဇက်ကထွက်ခဲ့တာနော်အောင်ကိုဆိုတဲ့ပါဇက်ကနေထွက်ခဲ့တာဒေါ်ဆန်းစုဒါလည်းဒေါ်ဆန်းစုကြီးရဲ့အကြိုက်ပေါ့နော်ဒေါ်ဆန်းစုကြီးရဲ့အကြိုက်သူစံစားရဲရမယ်ဆိုတဲ့အကြိုက်ဒေါ်လာတွေရဲ့အကြိုက်သူပြောခဲ့တယ်နော်သူပြောခဲ့တယ်ရှင်တကုံဖះမှာလည်းဒီတိုင်းပဲနော်လှုပ်သွားတာအများကြီးပဲလက်ခင်တန်းထွက်ရတဲ့နော်ဟိုဟာဟိုဘာပေါ်နော်လက်ခင်တန်းဆိုတော့ community ဒေါ်ဆန်းစုကြီးရဲ့ဦးလေးလက်ခင်အဲ့ဒီသူခင်တန်းထွက်ရသူတားတဲ့မြန်မာနိုင်ငံသူတားအုတ်ချုပ်ခွန်သူတားဟိုဟာဖြစ်လို့ရလို့ရှိရင်ပေါ့နော်အာဏာရပါအချိန်မှာရှင်တကုံဖះရွှေတွေကိုခွာပြီးမှအဲ့လောက်ထိတော့နော်အဲ့အဒီဆိုးနဲ့ဒီတော့လက်ခင်တန်းထွက်တယ်နော်အဲ့လူဦးလေးရဲ့အကောင့်ထဲကိုဖော်တယ်ပေါ့နော်လာမျိုးဦးသွင်းတို့မနေ့ကဒါရွှေတကုံဖះမှာဖះနေကစားတင်နေစီကတာကဘောက်တောင်းကြော်မြင်ရတော့အရန်ဝါတာပီတိဖြစ်မိတယ်အတိုင်းနဲ့အတိုင်းတဲ့ဟာဒါကြောင့်ငါတို့ဦးသွင်းတို့ဟောမစိုးငါတို့ဘောမအတူတည်းထောက်ခံကြုံတတ်တယ်ဟောဒီနေ့လိုလက်တာမန္တလေးကျုံပေးမှာလှုပ်သွားတာကစုံလာပြီဗုဒ္ဓနေ့ကြည့်လိုက်ဆန်းချိန်ပြီနော်ဆန်းချိန်ပြီလှုပ်သွားတာအရန်အားရတယ်အရန်ကျင်တတ်တယ်အရန်ပီတိဖြစ်တယ်ဒါဘောမစစ်စစ်တွေအနေနဲ့လည်းအရန်ပီတိဖြစ်မှာအရန်ဝမ်းသာပီတိဖြစ်မှာပဲဦးစင်းတို့အနေနဲ့ကလည်းဘောမလူတွေနေရလည်းအရန်ကိုဝမ်းသာပီတိဖြစ်မိတယ်တရဏာကိုဒီလိုချီးမြှောက်ဒါတရဏာဒီလိုထောက်ပံ့တရဏာကိုဟောဒီလက်ရှိအစိုးရတရဏာကိုဒီလိုတမတော်တရဏာဒီလိုကြည်ညိုရဒီလိုကိုးကွယ်ပါဒီလိုလေးနဲ့ထားပါလားဆိုတာကိုပြသွားတာဒီလောက်ကြီးအဲ့ဒီလောက်ကြီးနိုင်ငံရေးကြက်တဲ့နေရချင်းတော့ခက်ခဲနေမှာဒါမျိုးလှုပ်ထပြအောင်စီစီကားကတိုက်တိုက်မဲ့မဲ့တန်ဃာတော်တွေကိုဒီလိုပြစ်ပြီးမှဒီလိုမျိုးလှုပ်သွားတယ်မြို့လေကောင်ကြီးတွေမှာလှုပ်သွားဆိုတာတကယ်အားရစရာတောင်ဆန်းစုကြည်တော့လည်းမလှုပ်နဲ့လှုပ်တယ်လှုပ်ပြနေလဲသူအထိုင်းရဟာဒီဘင်းနေမှာလင်းခွဲနဲ့မြို့ပြင်းပဲလှုပ်သွားတာနော်မြို့ပြင်းပဲကိုလှုပ်သွားတာဒါမျိုးဟာတကြဦးစင်းတော့ကတော့ကြိုးဆိုတယ်ဒါပေမဲ့ဘာလို့လို့ထောက်ခံနိုင်မှုဟုတ်လားလက်မတော်ကောင်းဒီကောင်းတာလို့ရင်ထောက်ခံမယ်ကောင်းတာလို့ရင်ကြိုးစုံမယ်မကောင်းတာမြင်နေရင်ဝေဖန်မယ်ထောက်ပြမယ်ဒါပဲဦးစင်းတို့အလုပ်ကမကျေနပ်ရင်ဖမ်းမကျေနပ်ရင်ထောင်ချမကျေနပ်ရင်ကြိုက်ထားလို့ဒါပဲဟုတ်လားဒါပဲဦးစင်းတို့ကဘာပဲလို့ဦးစင်းတို့ကဘုံမစစ်တေရတော့ဘာပဲလို့လို့အမှန်နဲ့ဘာပဲလို့လို့ကောင်းတယ်အဲ့ဒီမဖြစ်ပြီးသားပဲဒါမျိုးနော်ဦးစင်းတို့ကြတော့တမ်းမတော်ကိုထောက်ခံတယ်တိုင်းဒီအတွက်လူမျိုးအတွက်ဘာသာတာရဏအတွက်မနေ့ကပြောတယ်စစ်ဗနအောင်နဲ့တောက်ဖနာအောင်ဘယ်အောင်နေမှာလဲစစ်ဗနအောင်နဲ့တောက်ဖနာအောင်ဟုတ်ပြီအင်းတောက်ဖနာအောင်တော့မနေနိုင်တော့ဘူးကဲစစ်ဖနာအောင်ပဲနေတော့မယ်ဘာဖြစ်လို့လဲအော်စစ်ဖနာအောင်နေလို့တလူတလူရွှေတကုံဖရမလုတ်သွားတဲ့အရာတွေကျုံတော်မှာလုတ်ကျုံမှာတာငါတော့ဒီလိုလုတ်သွားတဲ့နေရာတွေအော်ဒီလိုပေါ့ဗျဥပမာထင်တာမြင်တာအောင်ပြောမယ်အဲ့စစ်ဖနာတွေတည်ခဲ့တဲ့ဖေစစ်ဖနာတွေဘုံချုပ်တွေဟိုပါတည်ခဲ့တဲ့ဖရတွေရှိတဲ့နေရာတိုင်းမှာဆောက်ခဲ့တဲ့တရားတွေနေရာအများကြီးရှိတယ်ဘုံကြောင်းကနေနော်ဒီဒါဒီနှစ်ထက်မှဆိုလဲအကြောင်းတိုက်ကြီးတွေဆိုင်းတိုက်ကြီးတွေကိုကြီးမင်းတာထောက်ပံ့လာတယ်အများကြီးတွေ့ရတယ်နော်ဒီတောက်ဖက်နဲ့မှာနေခဲ့မယ်ဆိုတော့တောက်ဖက်နဲ့ကသင်ရှားကြပါတာကြီးကိုဦးစားပေးတာရေမရှိခဲ့ဘူးကုသရဏာကိုချီးမြှောက်ခဲ့တာရေမထင်မရှိခဲ့ဘူးနော်ရှိခဲ့တော့လဲဟိုပါနှမ်းဖြူတယ်လို့ပဲနော်စင်မဇက်စင်ဘက်နှမ်းပတ်တဲ့ပုံစံမျိုးအနေသာတာတစ်ခုပဲလောက်သွားတာနော်အလေးကိုလည်းဒါဦးစင်းတို့ကဒါတိတော့အောင်လို့ပြောပြတာအဲ့တော့ဦးစင်းတို့ဘောမအတူတွေကတိုင်းပြည်ပါလာဒါရဏအတွက်လူမျိုးအတွက်နော်ဒါကြောင့်ဦးစင်းတို့ကဘောမအတက်နဲ့ရင်ပြီးမှမဖြစ်မနေဟုတ်လားဟောတမ်းမတော်အနာထင်းတော့လည်းအကြောင်းမရွံ့နဲ့မန်လေးမျိုးကြီးတွေမှာဆက်စားချင်းဦးစင်းနိုင်မထွက်ခဲ့တယ်ပေါ့ကတော့ဇိုးတွေလူမိုက်တွေနဲ့ဘာလို့ပါတယ်ညာလို့ပါဆိုပြီးဆက်စားချင်းအတန်းဦးစင်းတို့ဝင်လိုက်မှထွက်ခဲ့တယ်အားထွက်တော့အိမ်မှာဘောမအတူလဲအကြောင်းကနှိထုတ်ခံလိုက်ရတာပဲ
အနေထုတ်ခံလိုက်ရတာဥသိကျောင်းကနေထုတ်ခံလိုက်ရတယ်နော်နေထုတ်ခံမှာပေါ့ကိုယ်ဆရာတော်မအပြင်မပြောနေထုတ်တော့လေဟောကိုယ်ဆရာတော်မကိုယ်ကိုယ်ရတဲ့သူအများစုကနော်ကိုယ်ဆရာတော်မကိုယ်ကိုယ်ရတဲ့ဆိုအနီတွေဟိုပောက်ကတော်နေထုတ်ပောက်ကတော်နေမထုတ်လို့ရှင်မလားနေဟုတ်လားငကိုတဲ့ကိုယ်ဆရာတော်မအကြောက်တရားနဲ့လွှမ်းမိုးနေတာကြောက်တယ်အဲ့လည်းကိုယ်ဆရာတော်မကိုယ်ကိုယ်ရတာဘာလို့လဲဘုချုပ်ငွေဆန်ဟုတ်လားဘုချုပ်မောင်မောင်အောင်တို့ဟုတ်လားကိုယ်ကိုယ်ရတာနော်အခုတော့ပင်စီယူသွားပါပြီနော်ကိုယ်ဝယ်တာကျောင်းမှာရှိတဲ့အရာတွေဆိုလဲအများကြီးပဲနော်အများကြီးပဲအများကြီးပဲသူဒါစစ်တပ်ကဒီဦးဇင်းတို့ဒါငါးတိုက်ထဲကနောက်ကဦးဇင်းကျောင်းထဲကအိမ်သာကြီးတွေဆိုလို့ချင်းတက်မတော်ကလှူခဲ့တာတချို့ကျောင်းတွေဆိုလို့ချင်းနော်ကိုကျောင်းဒါဟာဒါကိုဦးဇင်းတနှစ်ထုတ်ခံရတဲ့ပါဝါလဲပေါ့နော်ဘောမအဘောအမလွန်သွားတာနော်ဘောအမလွန်သွားတာဘောအမလွန်ပြီးဟိုဟာဖြစ်ပြီးမှနှစ်ထုတ်ခံလဲအဲ့မှာမျက်စိတငယ်နားတငယ်နဲ့ဘယ်ကျောင်းမှာလက်မခံနော်အဲ့လမြို့ချေရန်တမကအကြောင်းနော်ဟုတ်လားညိုတုစိတ်တာအကြောင်းပါဟုတ်လားတော့ပါတယ်ကိုလာနေတော့လေတော်တူနေတဲ့အခန်းလေးမှာပဲထားတာအမှန်တိုင်းပြောလဲကိုကနေတာလဲဦးစင်းတော့လဲတကူတော့တပခန်းနဲ့တိကျနေချင်တာနော်ဟိုမှာနေကောလွတ်လွတ်လပ်နေခဲ့တာဟိုဟိုဒီမှာဆိုဆိုင်တိုက်တင်မြောင်းလဲတူတီဒီဒီဦးစင်းဒါဦးစင်းနဲ့ဆိုဒါလာတော့ဦးစင်းလာကြည့်တယ်ဦးစင်းကြီးမနော်လာကြည့်တော့အတူတူမအိဖဲတော့မှတူခန်းလေးထဲမှာဦးစင်းဟုတ်လားဟွာပေါ့နော်စိတ်တယ်မကြောက်ဘာမကြောက်ဥစဉ်ကောင်းကောင်းထားပေးခဲ့တယ်နော်ကောင်းကောင်းထားပေးခဲ့တယ်ဒါညီတော်မလို့စိတ်တယ်ညံကုန်မြစ်ချေရံတမကဘွယ်နော်ကောင်းကောင်းမုံမွယ်လားတော်တော်ကြီးဘာသားမလဲမနဲ့မိုးလင်းတော့လဲဟောကောင်းကောင်းမုံမွယ်ဟုတ်လားအဲ့မှာဥစဉ်15ရက်ရက်နဲ့အဲ့နေတာနေနေကုစိတ်ကမျက်နှာအားငယ်နေတာကို့အမေကအဲ့ချိန်မှာကင်ဆာဖြစ်နေတဲ့ချိန်အမေကကင်ဆာဖြစ်နေတဲ့ချိန်အမေမကွေးဆေးုံကြီးမှာကင်ဆာဖြစ်ပြီးတက်နေရတယ်မတော်နိုင်နိုင်မရသားထွက်သွားငါအတွက်ကြောင့်ငါမိဘဒုက္ခရောက်มาလဲဆိုရင်လေဘယ်တော့ဆန္ဒပြပြီဥစဉ်တော့အဲ့မှာအမေကကင်ဆာနဲ့ဆေးရုံမှာဥစဉ်တော့အလက်မတော်ကျိုးစိုးပဲရန်ကုန်မြို့ကြီးမှာထောက်ခံပါတယ်ကျိုးစိုးဝါဆိုပြီးမှဘောမအစ်စ်တွေနဲ့ဥစဉ်တော့နဲ့အတူတွေနဲ့ဝိုင်းပြီးမှအလက်မတော်ကြီးကိုထောက်ခံကျိုးစိုးတယ်ပေါ့နော်ဘာဖြစ်လို့လဲတိုင်းမိအတွက်လူမျိုးအတွက်ဘာသာတရဏအတွက်ဥစဉ်တို့ထောက်ခံခဲ့တယ်အဲ့မှာအမေရအကစ္စနဲ့အဲ့လိုပဲသွားလာလှုပ်ရှားနေရတဲ့အချိန်မှစီရီယံနေပါတော့အမေမှာကင်ဆာခွဲရပြီကင်ဆာစီရီယံဆရာဝန်ကင်ဆာဆရာမတွေကစီရီယံလှုပ်သွားတော့အမေကကင်ဆာနဲ့ဆုံးပါလေရောဆုံးတော့လေသွားရတယ်နော်ဒါနဲ့အမေကိုအနီးကပ်ပြုစုလိုက်ရအောင်မိပါအောင်နော်ဘောမလွန်ခဲ့တာဘောအမလွန်ခဲ့တာနော်ကျောင်းကနေထုတ်ခံခဲ့ရတယ်အမေမန္တလေးကိုလာတဲ့အချိန်ไอ้สารมาจองอุเซมไม่ตั้วอูตู้มามะลาเสจินาอูไม่ตั้วอูดังนั้นอเมยะกู้ใส่เนี่ยอ้าเงินนี่ล่ะใส่แต่มันกินสาแล้วผิดดิจองนี่ไม่เปล่าหรอกท่าเนาะบะหลอกจี้เว่ปอกกูรอจ้างแน่เปียวๆบะหลอกจี้เว่ปอกกูรอหรอปอกกูรอจ้างแน่ใต้บินเนี่ยหลูမျိုးบาตารณาจะดาบินเนี่ยมีบ้านเนี่ยปัดแต่เนาะอุเซนเนี่ยใส่กะตะမျိုးรอผิดๆตัวละครับตะเลยเนาะမဖြစ်လို့ကိုဦးစင်းတော့အဲ့မှာဘောမခဲ့တယ်အေးငါတို့ဘောမမစစ်ဖနာအောင်မမနေဘဲနဲ့ငါတို့ဒေါက်ဖနာအောင်မနေရင်တော့တွေ့ကြည့်ထောင်ဝလွတ်လာတယ်ဦးစင်းဆရာတော်ဦးရတူတပည့်ဖြစ်ထားနေဦးစင်းမဘာမှခိုင်လုံထောင်ထောင်မှုမရှိနဲ့ထောင်နဲ့ရောက်သွားတယ်ဂိုင်းခဲလေးမှာဆရာနာမှာပြုစုမှုလုံချုံမှုလုံချုံရင်းနောက်ကလိုက်တာနဲ့အထောင်ဝလွတ်လာလို့မကြတော့နောက်တစ်ခေါက်ဖမ်းမလို့လာပြန်ရောဗျာအဲ့မှာဖေရီရဲတွေဖေရီချိုးရဲတွေကမန္တလေးမှာပေါက်ကိုတော်ထောင်နဲ့ရောက်မှာအေးမပေါက်ကိုတော်ထောင်မရှိမှာအေးမမန္တလေးမှာမန္တလေးမှာဟုတ်လားမန္တလေးမှာဟောနတ်ဆောက်ကအစိုးရတက်မတော်ထက်လောက်တော့လဲအဲ့ဒီမှာဦးစင်းနန်းရွနဲ့တွားကြံရောဘာဖြစ်လို့ဟာဘာမှမလို့ဖဲနဲ့မြေမလို့ဖဲနဲ့ဟိုမှာဦးစင်းငကော energy ဆိုးရလကပုံနေရှိတယ်ဆိုကြောင်လာပြောပြန်ရောကဲမမတွေ့ရစကလုံးကလှတာပေါ့ဗျာမတွေ့ရတာကြာလို့ပါရှင်ပြရဲ့ဘာညာဘာလိုအပ်တော့ဘာညာပေါ့အဲ့တော့စတိုင်းမှုချုပ်ခုတော့ဘယ်ပြောင်းသွားလို့မတည်ဘူးနော်ဘယ်ပြောင်းသွားလို့မတည်ဘူးစကလုံးကလှတယ်ဒီပြေးတဲ့ပုံစံမျိုးနဲ့ဘာပြေးတဲ့ပုံစံမျိုးနဲ့ကိုကမတည်မဟုတ်တာလို့တလူလူလူမဟုတ်တာတွေလို့တလူလူဘာလို့နဲ့ဟုတ်လားပြောရအောင်ခန်းဘက်ကကြာတယ်နော်ရှိတဲ့မဆန်းအကုန်လုံးဥစဉ်တို့တပ်တော်နဲ့ပတ်သက်ပြီးဥစဉ်တို့အတက်ရင်းပြီးလုတ်ခဲတာကြီးအများကြီးပဲဘဝနဲ့ရင်းကအများကြီးပဲကိုလက်ရှိနေရဘယ်နဲ့ဖယ်ရမလဲဒါပဲလက်ရှိနေရဘယ်နဲ့ဖယ်ရမလဲဥစဉ်နေရဟုတ်လားငါကဘုန်းကြီးတစ်ပါးရှိတယ်လာနှစ်ပေါင်း30ကျော်ပြီနေသွားတာနော်နှစ်ပေါင်း30ကျော်သွားပြီဒီကဥစဉ်နေရမှာဖယ်ရ
အရင်ဘုန်းကြီးတို့ကဘာမှသာနာအတွက်တာနာလည်းမစင်စားပါတော့ကိုတိုင်းမျိုးကိုလူကိုကိုတာနာအတွက်လည်းမစင်စားတော့ဘယ်ဘုန်းကြီးရမှဒီနေရာတာနာဖြစ်အောင်မလုပ်ခဲ့ဘူးမလုပ်ခဲ့တော့မှဦးအားဦးစင်းလက်ထက်မှလုပ်တဲ့ကိုရင်ကျောင်းသားနဲ့မောင်များစွာအားလုံးပတ်ဝန်းကျင်မှာရှိသူတော်တော်လေးအံ့ဩတယ်ဟုတ်လားကိုရင်နေဘုန်းဘုန်းနဲ့မြန်အတချို့ဆိုလို့ရှိရင်တန်ခါရကြည်တန်ခါနာကောထားတန်ခါတော့မရှိဘူးနော်ဦးစင်းနေရာမှာတန်ခါပတင်တိုင်းမှာပို့ထားတယ်ဟာနွေရာဒီဆိုလက်ကလေးတွေပတ်ဝန်းကျင်တော်တဲ့ကလေးတွေခေါ်တဲ့ရင်ကျေးလေးမှာတင်းနဲ့ဖွက်နော်တာနာအတွက်ဦးစင်းတို့လှုပ်လှုပ်တယ်ကိုရှိတဲ့အချိန်မှာမရှိတဲ့အချိန်ဒီနေ့တော့တိတ်နေချိန်တော့မသာနာမျိုးတော့တော်မင်းနဲ့မလို့ဖြက်ဖော်ဖုန်းနဲ့ထိုးဆိုဘဲတန်းနေမှာတော့ကိုနေရတယ်များတော့နေနေတယ်စာတင်နဲ့စာတင်တော့လည်းဒီတိုင်းပဲဗောလီဘောပုံနေရတာနော်ဗောလီဘောပုံနေရတဲ့အချိန်ကုန်းနေတာဒါဒါလေးမပြောတော့ဘူးဒါတက်ကိုဒီနော်ဦးစင်းတို့ပြောချင်တာကဦးစင်းတို့ဒီဘောမအတူတွေဘောမအစ်စ်တွေဒါတက်တက်အတူတွေကတက်တက်အတူတွေကတမ်းမတော့မျိုးပါရနဲ့တရဏာကိုတစ္ဆာဖောက်တဲ့နေဦးစင်းတို့လမ်းမထွက်ထောင်နေသွားတယ်နေလက်ရှိချိန်ဒီတော့မဖောက်သေးဘူးပေါ့ဗျာလက်ချေအချိန်တွေတော့ပေါတေးပေါ့နော်အစ်စ်တီကတော့ဘာလို့လို့လက်ခုပ်တီးနေတာပဲနော်အစ်စ်တီကတော့နောက်ပြီးတော့ဘောမဘောမဂျင်အောင်ဆောင်တဲ့တူတွေလည်းရှိသေးတယ်ဘောမဂျင်အောင်ဆောင်တဲ့တူတွေနော်ဘောမဂျင်အောင်ဆောင်တဲ့တူတွေအများကြီးပဲအဲ့ဘောမဂျင်အောင်ဆောင်တဲ့တူတွေတချို့ရှိနေလို့တချို့ဥစဉ်တော့အောက်လက်လက်တတ်မတော်ဒုက္ခရောက်တာတွေလည်းအများကြီးပဲဘောမအစစ်တွေဒုက္ခရောက်တာကြီးလည်းအများကြီးပဲဘောမအတူတွေဒုက္ခရောက်တာကြီးလည်းအများကြီးပဲအဲဘောမချင်းအောင်ဆောင်တဲ့တွေတဲ့သူကအဖဟုတ်လားအဖဘာလုပ်မလဲအဖဘာပါမလဲဘာတော့မလဲအဖနဲ့အစင်ပြောင်းပေါ့နော်လေအဖကလည်းတည့်အတိုင်းပဲစစ်သားဆိုတော့အဟုတ်မှန်နေရစစ်သားတိုင်းတော့မဆိုလိုပါဘူးတချို့အဖတွေကိုပြောတာနော်အဘောမချင်းအောင်ဆောင်တာလည်းအများကြီးဟုတ်ပြီကဲစမယ်လူငင်းကိုမျောမိတယ်တဲ့ခေါင်းစီရတော့နော်လူငင်းကိုမျောမိတယ်ဦးစင်းတပည့်တွေဟုတ်လားညအချိန်မရှိအချိန်ကဦးစင်းကြောင်းနေကိုလာလေလာပြီးမှလွန်ကျူးတယ်နော်လူ၄ယောက်ဦးစင်းတပည့်က၂ယောက်တပည့်တယောက်ဆိုလို့ရှိရင်အဲ့ဒီ၄ယောက်ကိုလက်ဖြားနဲ့တော့မထိလိုက်ဘူးနော်စစ်ချက်ရောစစ်အကုန်လုံးတိုင်ရကြည့်ဦးစင်းတပည့်တယောက်ထဲနဲ့၄ယောက်နဲ့ခြောက်ပါလားပေါ့ပါမှာနော်တပည့်တယောက်ကတော့ဓာမီထိုးမိရတော့ညအချိန်မရှိအချိန်ကလာဓာမီထိုးမှတော့တဘောပါပဲဒါနဲ့ဖဲရီရဲ့ကြောင့်ခံလိုက်ရတာခါလေပြောရတယ်သူမကျင်းတဲ့ဥစဉ်တရားဆိုထောင်ချကြောက်ဘူးအဲ့ဒီတရားခံနေစီကဓာလက်နဲ့အပြည့်စုံကိုတရားယုံနာသင်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီဥစဉ်ကြောင့်တော့ညအချိန်မရှိဥစဉ်ကိုလာပြီးမှလောက်ကြံတဲ့ကောင်တွေရဲ့ဓာတို့လက်နဲ့တို့အကုန်လုံးကတရားယုံတင်မယ်ဆိုဥစဉ်တပည့်ထောင်ချစရာအကြောင်းမရှိဘူးထောင်ချစရာအကြောင်းမရှိဘူးမာရှယ်လောထုတ်ထားတဲ့ချိန်အချိန်တိုင်းတတ်မှတ်ထားတဲ့ချိန်ညမထွက်အမိတ်မထိုးရတဲ့ချိန်ဒါရုပ်မာတဲ့ရဲနဲ့တွေ့တဲ့ကြောင့်ခံလိုက်ရတာပဲခံလိုက်ရတာပဲเนาะ10နှစ်ကြာပါတယ်အဲ့တော့10နှစ်ကြာတော့ဟုတ်ပြီငါတဲ့ဘက်ကမှဲ့တော့မဆွေးဘူးရန်သူနဲ့ငါတဲ့ဘက်နဲ့ခြားတယ်ငါတဲ့ဘက်ကဘာမှမဖြစ်ဘူးငါတဲ့ကိုလည်းကာကွယ်ငါလည်းဘာမှမဖြစ်ဘူးငါတဲ့ဘက်ကထောင်ကြအချိန်တန်လွတ်လာမှာငါဘာမှမဖြစ်ဘူးဟုတ်လားနိုင်ငံတော်လာတယ်နှစ်ခါတုံးခါလာတယ်လူငင်းလေးနဲ့မှလွတ်မလားအယူခံတော့တင်ထားတယ်အယူခံလွတ်ထားအယူခံတော့မအောင်မှုပဲများတယ်ဘာဖြစ်လို့လဲဥစဉ်တော့ဂယုမဆိုင်ဘူးလေဂယုမဆိုင်ဘူးနော်အမအမတရားရုံးဆိုအမအမငွေပဲငွေတမျက်နာပဲကြည်တာတရားရုံးမှန်တယ်မြတ်နော်ငွေနဲ့လာဥစဉ်တွေပဲအမှုငွေနဲ့လာလိုက်ပုံအောင်လိုက်ချက်ချင်းလွတ်တယ်ပြည်ဥလျံခရယုံမှာဒီဒီကြီးလူတက်မှုကျတော့1900နှစ်ပဲကြာတယ်ဥစဉ်တပည့်တွေရဲ့ရှေ့မှာခြောက်ပါလားဟောလဲတည်အောင်ပြောပြခြင်းဖြစ်တယ်နော်ငွေနဲ့လိုက်ရင်ဒါယူကန်နာကအာမရှိဘူးယူကန်နာလိုက်ရတာအာမရဘူးအဲ့တော့လူငင်းကိုပဲညှော်မိတာလူငင်းညှော်တော့ချက်ချင်းတော့ဒီလူတက်မှုပဲလူနဲ့ကျိုးဘာပြော300နှစ်ကတော့တက်မှုဖြစ်သွားပြီအပြည့်ရှိတာမရှိရတော့မတူထောင်တော့ချပြီးပါ10နှစ်ဟုတ်လားလူတွေတော့ချပြီးသွားပြီဘာပြောဥစဉ်ရလဲတက်မှတ်ပြီလားမင်းတို့တေးသွားလို့ရှိရင်ရန်လူနဲ့မင်းတို့ချရင်တက်ပါလို့ဥစဉ်တော့ခွင့်မပြောဘူးမင်းတို့တေးသွားရင်မင်းတို့ငါရှင်းအောင်တော့မလုပ်နိုင်ဘူးနော်ဟာလေပဲเออเมนูบดุเน่ဖြစ်ဖြစ်ရန်ဖြစ်တဲ့ညအချိန်မရှိအချိန်ကဖြစ်တဲ့ရန်လူလက်နက်ကပါလို့ရှိရင်တော့ကိုကိုကိုကာကွယ်ရမယ်ကိုကိုကိုခုခံရမယ်မင်းတို့ခုခံလို့ခံလိုက်ရလို့ရှိရင်ငါလည်းငါစီလိုက်တော့ခုခံမှာငါစီလိုက်တော့ချမှာပဲအဲ့လိုခုခံလိုက်လို့မင်းတို့တကယ်လို့မှမင်းတို့အားလို့ခံလိုက်ရရင်တော့မင်းတို့သေသွားရင်မင်းတို့ရှင်းအောင်မလုပ်နိုင်ဘူးအေးမင်းတို့မှတစ်ခါကဒဏ်ရာထိကြရသွားတဲ့ဖြစ်တစ်ခုခုတေသွားတဲ့ဆိုရင်တော့မင်းတို့ထောင်ကြရင်ထောင်ဝင်သွားငါရှယ်ဖို့ပေးနိုင်တယ်ငါမစားပဲငါရှက်ပို့ပေးပါ
တိုက်တဲ့နေရာရောက်ငါလိုက်မယ်အချိန်တိုင်းတော့လွတ်လာမှာသိသွားရင်တော့မင်းတို့ရှင်းအောင်မလုပ်နိုင်ဘူးတရဏဂုံတင်မင်းတို့မိတိကျိုးဆိုတဲ့ဒါပဲငါတတ်နိုင်ပါလို့အဲ့တော့မင်းတို့အတူစဉ်းစားဖို့ကွာလို့ငါနာမှနေရတော့အန်ရရှိတယ်ငါနာကိုနေပြီးတော့လည်းမင်းတို့ကျေးဇူးတင်တယ်တပြားတစ်ချက်မှမရဘဲနဲ့မင်းတို့ငါ့ကိုကြည်ညိုတဲ့စိတ်နဲ့ငါနာမှဆောင်းရှောက်ပြကျေးဇူးတင်တယ်ကျေးဇူးတင်တယ်တပည့်တွေကိုလည်းဦးစင်အများသားမှားပြီးတာဒါဦးစင်ရဲ့လက်တုံးစကားမင်းတို့သေသွားရင်ငါရှင်းအောင်မလုပ်နိုင်ဘူးဖြစ်သွားလို့ထောင်းဝင်စာရှယ်ဖို့နိုင်တယ် AC ထောင်းထဲမှာနိုင်တယ်အချိန်တိုင်းလွန်ငင်းဟုတ်လားလွန်ငင်းတွေ့လဲလွန်ငင်းဆိုတာတုံးဖို့တဖို့လေးဖို့တဖို့ခေါင်းထဲမှာ10နှစ်ကြာရင်တော့မတုံးလေးနဲ့5နှစ်နဲ့လွတ်လာတာဘူးဗျနော်ညော်မိတယ်နော်ဘာလေးစိတ်ဝင်စားလို့ဗျအရှင်ဘုရားကြားခိုင်းရင်ဘုရားနာမှာတောင်းမားတဲ့ဘောမကြီးသဝဲလောက်ရှိတယ်ဖေဟာကြားခိုင်းရင်ဘုရားနာပိတ်ထဲမှာနေစစ်တဲ့မကောင်းကြောင်းနဲ့ကြံ့ခံရင်မကောင်းကြောင်းပြောတဲ့လူတွေရှိတယ်ဖေဟာတဲ့ကြံ့ခံရင်ယုံတယ်မှာလေနော်သဝဲလောက်ရှိတယ်တဲ့ဒါနေပြီးတော့ကြံ့ခံရင်ယုံတယ်မှာထင်ပါရဲ့နော်သူပြောကျင်တာနော်ဘောမကြီးအောင်ဆောင်လို့တကယ်ဒုက္ခရောက်ဘောမစစ်စစ်တွေဘောမလူတွေဒုက္ခရောက်ရတယ်အများကြီးပဲနော်အဲ့တော့လူငယ်ကတစ်ခါလေညှော်မိတယ်လုံးလေးကလာလုံးလေးကလာညှော်မိတယ်အခုတော့ဟုတ်လားဒီနေ့ဒါလူငယ်ဖန်ပြီးတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌမြန်မာတက်ကြက်1385ခုဆုံးလာပြီနေတွင်နဲ့ကြောက်ရတဲ့ကဆုံးလာပြီနဲ့ဗုဒ္ဓနဲ့အထိတ်အမှန်ဖြင့်၎င်းဤလူလူလူနှလုံးစိတ်ဝိုင်းအေးချမ်းစီရေးနဲ့လူသားချင်းစာနာထောက်ထားတော်မူကိုဤလူလူလူကတော့ဒီအနီဒီကတော့တော်တော်အေးချမ်းပါပဲစိတ်ချမ်းသာပါပဲနောက်ထပ်တစ်ခုအပြစ်မှုတစ်ခုကျူးလွန်မှုလေနောက်ထပ်ဒကာကြီးတို့ကိုပြန်ပြီးတော်လှန်မှုအတွက်ဒကာကြီးတို့ကိုနောက်ထပ်အမျိုးမျိုးသူတို့ဒီ PDF တွေကိုပြန်ပြီးမှထောက်ဖို့လုပ်ဖို့အတွက်သူတို့ကတော့ဟိုပါလောက်မှာနော်ဒီဘောမတဲ့ပြည်သူတွေဘောမဥစဉ်တော့မြို့သားရေးဘောဝါတွေတော့ပြောမှာမဟုတ်ဘူး။ဟောတွေးတောင်မှာမချောက်သေးဘူးလေဗျ။အတတ်ခံရတယ်အများကြီးပဲနော်။အလေးထားအဖြစ်နှကောင်းနဲ့အကျဉ်းထောင်အကျဉ်းထောင်စခန့်အတိတိတွင်ရာဇတကြီးပုံမှာ905ကအရပြည်တံတတ်ခံလဲရှိတော့အကျဉ်းသားအကျဉ်းတူတဲ့905အရတယ်နော်။2153ဦးလို့ကိုယ်တို့ရာဇဝတ်ကျဉ်းထောင်ဥပဒေပုံမှာလေးတုံညာတဲ့ပုံမှန်တည့်ရနောက်တစ်ကြိမ်ပြည့်မှုထက်မှန်ကျူးလွန်ပါကမမှုနဲ့ပြည့်မှုနောက်ထပ်ကျူးလွန်အောင်ပါပဲသူတို့မှာတစ်ခါနောင်တဆိုတာတစ်ခါရှိတာမဟုတ်တော့ဘူးเนาะနောက်ထပ်ပြည့်မှုကျူးလွန်အောင်မှာမမှုနဲ့เนาะဒီဥစဉ်တော့အောက်လက်လက်တိုက်ပို့ပြီးမှလှုပ်ရှုပ်သွားတာပေါ့เนาะပြည့်မှုထက်မှန်ကျူးလွန်ပါကလည်း၎င်းပြည်တိုင်းနဲ့ယခုကြာခံစေရန်ကြာရှိတော့ပြည်တိုင်းအများကိုပါဆက်လက်ကြာခံပါမည်ဟူသောစီကံတတ်မှတ်ချက်နဲ့အညီကြာခံတာပြည်တိုင်းများပေါ်လျှော့ပေါ်ပြည်တိုင်းလူငယ်ခွင့်ဟုတ်လားအမေရအောင်လဲတွေ့ဒုတိယဘုချုပ်ကြီးတွင်ရင်မှုဟုတ်လားသားတော့ကောင်းတယ်ဖတ်ရတာနော်ဒါနဲ့စကားမဆိုင်ပြတို့တို့ဒီဒါဥစဉ်တို့နဲ့တော့နေမရင်းနှီးပါဘူးကိုရစာတို့ဟုတ်လားဟိုတကဘာလို့လဲဥစဉ်တို့ဒီဆိုင်ဒါတော့သူတို့ကတော့ငကောဥစဉ်ဒါမဘာသာတို့တလောင်းသားနဲ့တော့နှိုင်းခဲ့တာနော်ဟိုဒီပါလဲမတီးဘူးအဲ့တူတော့ဟွာဟွာဥစဉ်တို့မဘာတော့မြတ်တိုက်ခိုက်ခဲ့တာရင်တော့အန်တလီယက်ထက်မှာတို့ကတော့ဒီကိုရစာတို့ဆိုတော့တို့တို့ကတော့ဒါရစာတကရစာတို့ပေါ့နော်လူချင်းထဲမှာပါမပါမတီးသေးဘူးနော်အခုတော့ဘာရန်မတော့မကြရသေးဘူးနော်ဘာရန်မတော့မကြရသေးဘူးနော်သူဒါစေနာမမှားရတဲ့ဟာတွေအများကြီးเนาะစေနာမမှားလို့ပြည်တိုင်းထိုင်တယ်တော့ဒီလူငယ်တွေတော့ပါစေချင်တာပေါ့เนาะဒီလူတွေဆိုဒီတကာတွေဆိုလို့ရှိရင်ဒါတမတော်အတွက်အထောက်အကူပြုသွားတဲ့အရာတွေဆိုအများကြီးဒီတကာဆိုလို့ရှိရင်ဒါဘောမစစ်စစ်လို့ပြောလို့ရရာသာတို့ဆိုရင်เนาะရာသာတို့ဆိုရင်ဘောမစစ်စစ်လို့ပြောလို့ရတဲ့ရာသာတို့เนาะဒီဗျာမင်းထီလာနာမည်ဘယ်လိုလဲမင်းအနေနဲ့ဥစဉ်ဒီလူကိုเนาะဒီလူနည်းနည်းဥစဉ်မင်းအနေနဲ့ဒီလူဒီလူနာစာရေးစာရရန်ကောင်းတဲ့သူဟိုလည်းဟုတ်လားညရောမဘာသာတို့ဘာလဲပိုဥက္ခထားရပါအများကြီးပဲနော်ဒီလိုဒီမလွတ်တာအကြောင်းမရှိဘူးထားနော်ဒီလိုကိုရသားတို့တောင်ပါလားမပါလားတော့မတည်ဘူးဘာသာကဘောမလွန်သွားတာခင်ဗျာလေဟောကိုမျိုးဝင်းဟုတ်တယ်ဒါကကိုမျိုးဝင်းပေါ့နော်ကိုမျိုးဝင်းတို့ဆိုတော့ဦးဇင်းတို့ဒီ energy ဆိုးရလဲဆိုတော့ဦးဇင်းမဘာသာကို share ဖြုတ်ခဲ့တာမဘာသာကို share ပြောခဲ့တဲ့လူတွေဦးဇင်းတို့ကြောက်တာအရင်မှတ်ထားတာလေအများကြီးရှိတယ်နော်ကိုမျိုးဝင်းနော်ထားပါဒီလိုတွေလဲဒါကိုရာသာတို့တော့ဥစဉ်တော့မျောလင်းမိတယ်မျောမိတယ်နော်လူတစ်ခါလူငယ်တစ်ခါလိုက်အရာသာတို့များပါမလားသူတို့လည်းဒါမီဒီယာမှာရန်ထိုးပေါက်ထားလေတမတော်နဲ့ပတ်တဲ့ပြီးသူလည်းတမတော်နဲ့ပတ်တဲ့ပြီးလိုက်များအများကြီးဒီမီလူလူလူချပြနိုင်တဲ့ຢာတွေအများကြီးရှိတယ်နော်တစ်ခါတလေမကောင်းတာတွေကြိုက်ကြည့်လို့မရဘူးကောင်းွက်တွေလည်းအများကြီးကြည့်ရအောင်ပါလူဆိုတာပုထုဇဉ်လူသားတွေအမှားနဲ့မကင်ဘူးနော်အများကြီးပဲဒီလူငယ်ကတစ်ခါတစ်ခါလွတ်လာလို့ရှိရင်ဥစဉ်တပည့်တွေတည်းမဟုတ်ဘူးဒီကက်
ဦးစင်းတပိတိောထားပါအချိန်တိုင်းတော့ဒါတို့လင်းကားနဲ့ဒါလည်းတခါလေတုံးဖို့တဖို့လေးဖို့တဖို့လူတိုင်းချင်းစာနာထောက်ထားတယ်ဆိုလို့ရှိရင်တော့တစ်ထောင်လုံးမှရှိတဲ့လူတွေအကုန်လုံးကိုဟာလေးဖို့တဖို့တို့တုံးဖို့တဖို့တို့အများကြီးမျောလင့်ပါပဲလေဟုတ်လားဟိုတေးတန်နေလဲတေးတန်နေလဲဟိုဟာပေါ့နော်တက်တက်တကျွန်းတက်တက်တကျွန်းဆိုတာကလွတ်ရမရှိအဲ့တက်တက်တကျွန်းနောက်တစ်ခါလဲဆိုနှစ်တီတိုင်မိုးတွေရှိတယ်နကောအခုဒီနတ်သက်ကအစိုးရလက်ထက်မှာတေးတန်နေကိုလွတ်ပေးတာလေလွတ်ပေးတာဟဲ့မနော်ဟိုဟာတေးတန်နေကိုတက်တက်တကျွန်းအေးယောအလွရမရှိတာတွေကို150တရားတွေအများကြီးရှိရဝမ်းသာတယ်ဝမ်းသာတယ်ဦးစင်းတို့ဒါဒေတာနေလက်တချို့ထောင်ထဲမှာ129နှစ်နေရတဲ့လူတွေအများကြီးရှိတယ်နော်အများကြီးရှိတယ်ဘာပုံမှန်လဲပဲကြကြဘလို့လွတ်လာပြီဆိုရင်တော့နောင်တရရင်တော့ကောင်းတယ်နော်ဒါပေမဲ့လူတို့တွေကနောင်တရရင်သူကခက်နေနေဗျထောင်ဝတောင်ထောင်ဘူးကမရောက်သေးဘူးပြန်ပြီးမှတော့လည်းလူတို့အများကြီးရှိတယ်နော်အများကြီးရှိတယ်နော်လူငယ်နဲ့ပတ်သက်ပြီးဦးစင်းပြောပါတယ်တော်အောင်လုံးပြလူသားချင်းစာနာထောက်တာအားလုံးလည်းပျော်ရွှင်မိအောင်ချာချာရည်လည်းပျော်ရွှင်မိအောင်သုံးဖို့တဖို့လို့လေးဖို့တဖို့လို့လွတ်လိုက်ဗျာကဲသုံးဖို့တဖို့လေးဖို့တဖို့လွတ်လိုက်လို့ရှင်အဆင်ပြေမသွားဘူးလားသွပြတာပါနော်ဆရာကြီးတော့မဟုတ်ပါဘူးဦးဇင်းတို့လည်းဦးဇင်းတို့လည်းဒါတိတလောက်လေးတွေဦးဇင်းတို့လည်းထောင်ထဲမှာနေခဲ့တာဆိုတော့ပြောပြတာထောင်ထဲမှာဒီနိုင်ငံတော်လူငယ်ကိုရမျောပြီးတာနော်နိုင်ငံတော်လူငယ်ကိုရမျောပြီးတာလွတ်လိုက်တဲ့သူကတူတူဆိုးရပဲเนาะတချို့ဟိုတေတံကြရသူတွေဆိုလို့ရှင်ဒီတော်ဆန်းစုကြည်ကိုအရန်ချစ်တဲ့သူတွေရှိရယ်အရန်အများတန်တူတူအမေးဆိုထောင်ထဲမှာဥသွင်းတော့အများကြီးရှိတယ်တေတံကြရသူတွေเนาะဒီထောင်မန္တလေးအိုးဘုံထောင်ဆိုဘုတ်ကန်ငတိဟုတ်လားဟာနေကြမပတ်သက်ဆက်ဆက်နေကြနိုင်ငံရေးတွေမှာလှုပ်ရှားနိုင်ငံရေးလမလာရင်သူအရှိပရှာထားပြသူရှိရလေးနဲ့ကျွေးပေးတယ်ထောင်လုံးဘုတ်ကန်ဟာအခုသူဘောမှာပါလားမသက်ကဆိုရလားဘာလို့တေးတန်ကြာလဲတေးတန်နဲ့နှစ်တီးပေးလိုက်တယ်လေဦးတိန်စိန်လက်ထက်မှာတတက်တကျွန်းတေးတန်ကနေလေဝင်းကကျိုးချွာပေါ့နော်ချေကြီးလေဝင်းကကျိုးခြေတော့ကိုနည်းနည်းခြေပေးလိုက်တာတေးတော့မတေးတော့ဘူးဒီလိုတွေကတကယ်လို့တေးတန်ဥပဒေစတတ်မှတ်ထားတေးတန်ထက်သူတို့မပါတော့ဘူးတတက်တကျွန်းအဲ့မှာမသက်ကဆိုရလက်ထက်မှာကျတော့တေးတန်နှစ်တီးပေးလိုက်တယ်သူတို့ဆိုလို့ရှိရင်တအစစ်စစ်တော့တော့ဖြစ်သွားတယ်အများကြီးပဲမျောလင့်နိုင်နော်အခုလက်လွတ်ချင်မှာပေါ့သူထောင်ထဲမှာအများကြီးနေရအမျိုးလူတွေတုံးဖို့တဖို့လေးဖို့တဖို့တွေလာလို့ရှင်တော့ဥစဉ်တို့လည်းအတိုက်ထဲဝန်းတာပြီးတယ်အယုတ်လည်းမရွေးအလုံးစိတ်ချမ်းသာဖို့အတွက်အဲ့လိုတွတ်ပြင်းတော့ကြိုးစိုးတယ်